อารมณ์เหมือนกับว่า UK Match Day เฟซบุ๊กเนี่ย YouTube ช่องงานนี่จูดูบาร์เร่แชมเปี้ยนส์ลีกอารมณ์เหมือนกับว่าถ้าจันทร์รู้คู่ล้อเส้นมาที่ยูริฟายเซเว่นซ่าเซียที่แชมเปี้ยนส์ลีกป่วยเมื่อไหร่ยิ่งสวยปีมา Manchester United ทีมก็โอซูเอมาจ่าเลย United ก็ดีไปเมื่อมาตัวจริงแชมเปี้ยนส์พีเดททั้งว่าเช่าเสื้อมาตัวจริงกูจะกูมาตัวจริงเนี่ยนัทเอาเสื้อมาตัวจริงแชมเปี้ยนส์พีท่าเลยทำไมตัวนัทเอากูมาไฟเนตเดนนัทเอาเนี่ยสัตย์มาไฟเนตปีโรมาไอ้นอกไปมาเราแชมเปี้ยนส์ลีกเปลี่ยนเวอเซมาที่นอกไปมาแมนยูไนเต็ดเอาชนะยงกันยาเร่ทำไมยูโรปาลีกมาจูซิมอนยูไนเต็ดจะยิงแชมเปี้ยนส์พีเด้ Now ที่ปีเกเรที่อุไนเอมรีทิงกูรอตะคาโชมิโรดาทรูเซวียากูตะคาโชมิซีไฟน์มาตะคาทวัดทาเร่ทำไมยูไนเต็ดก็คือดีบันนอกไปมาส่วนแชมเปี้ยนส์ลีกควอเตอร์ไฟเนตเซนอตเตเคบูเร่ဒါပေမဲ့လေကျွန်တော်တို့အရင်တုန်းကစာ LS နဲ့တူအောင်မြင်ခဲ့တဲ့အတင်းတင်းဖြစ်ဖို့တော့ struggle ဖြစ်နေတယ်။ဒါပေမဲ့ Manchester United ကသူတို့အုပ်စုမှာ6ကြိမ် Champion Bayern Munich နဲ့တုံးစုတွေကြားတယ်။ဒီနေရာမှာ Copenhagen နဲ့ Galatasaray 3သင်း So Copenhagen ကိုတော့ကျွန်တော်တိတ်ထွေထူးထဲမလို့ဘာလို့ Copenhagen ကဒီအုပ်စုမှာအားအနည်းဆုံးဖြစ်တယ်။ AACC နဲ့ဒီအုပ်စုမှာသူတို့နောက်ဆုံးပဲ။ So ဒီနေရာမှာ Manchester United အသင်းရဲ့ Galatasaray ရဲ့Bayern Munich ရဲ့3သင်း။ဆိုကျွန်တော်အမြင်ပြောတာတော့ Thomas Tuchel ရဲ့ Bayern Munich အသင်းကကျွန်တော် Nagelsmann တို့အရင်နီးပြအဟောင်းတွေရဲ့ဒီ Hansi Flick တို့ Bayern ဆိုရင်တော့နှစ်ကြော့လုံးနိုင်မှုမလွယ်ဘူး United နှစ်ကြော့သလုံးလဲမလွယ်ဘူးအဲ့ကိုရီအသင်းတိုင်းကိုနှစ်ကြော့လုံးနိုင်သွားနိုင်တယ်ဒါပေမဲ့ Tuchel ရဲ့အသင်းက sloppy ဟိုကျွန်တော်တို့ကောင်းတာတော့ကောင်းတယ်ဒါပေမဲ့နည်းနည်းလေးကျွန်တော်တို့ Thomas Tuchel နဲ့ Bayern နဲ့တိတ်အမဆက်သေးတဲ့အတွက်ကြောင့် Manchester United တို့ chance ကတော့ရှိတယ်ဒါပေမဲ့တခုတော့ရှိတာပေါ့လေ Bayern Munich ကအခုလက်ရှိမှာတိုက်စစ်ကဒီ hurricane ကိုရပြီဗျာကွင်းလေကသူတို့တယောက်လဲရတော့မယ်ခန်းစစ်ကလည်းဒီ Kimin Jae ရှိတယ် Dele ရှိတယ်ဥပမာခါနိုရှိတယ် Benjamin Pavard ထွက်သွားတယ် Ryan ဒီ Ryan Gravenberch ထွက်သွားသည့်တိုင်အောင်သူတို့အဲ့ position တွေမှာသူတို့ဖြည့်ထားတယ်ကစားမအများကြီးရှိတယ် left flight မှာလည်းတော်တော်လေး quality ကောင်းတယ် Manuel Neuer ပြန်လာပြီ Yan Sommer မှာထွက်သွားပြီမယ် Neuer ပြန်လာပြီဆိုတော့ကွင်းလေမှာ Kimin ရှိတယ်Goreska ရှိတယ် line မှာရှိတယ်အဲ့တဲမှာ job polling လေးသူတို့ ਨੇ တောက်လျှောက်သတင်းထွက်နေတော့ဆိုတော့ကျွန်တော်ထင်တော့ Bayern Munich ကတော်တော်လေးတောင်းနေအသင်းဆိုတော့ Manchester United point of view ကကြည့်ရင်ဒဏ်ရာပြဿနာတွေအများကြီးဖြစ်ပေမဲ့သူတို့ Champions League အခုက Champions League က United က September မှာတပွဲခံရမယ် October မှာနှစ်ပွဲ November မှာလက်ကျန်ပွဲတွေခံရမယ်ဆိုတော့အဲ့အခုကျွန်တော်လက်ရှိပွဲတွေအရာဆိုရင် Champions League ကအခု September ပွဲစဉ်မှာ United ကစားမှာအများစုလွဲချော်မယ်ဆိုတော့အခုစာကြီး regular ကိုသူတို့ခေါ်ထားတယ်ဒါအသင်းကတော့ squad ကတော့ဘာဖြစ်ဖြစ်မစိုးဘူးလို့ပြောလို့ရတယ် Manchester United မှာ Champions League အတွေ့အကြုံအများများတဲ့ Rafael Varane ဒါပေမဲ့ပြဿနာကသူက6ပတ်နားနေတယ် Carlo Casemiro တော့ရှိတယ်ဆိုတော့အခုလက်ရှိအုပ်စုရကြည့်ရင် United က Copenhagen ကိုနှစ်ကြော့သို့အေးဆေးနိုင်တယ်ဗျလှည့်ကြည့်ကြအောင်မလို့ဘူးဒီဟာကတေချာပေါက်6မှတ်ရမယ်ပွဲ Galatasaray ကို Istanbul မှာက I'm not sure ဘာလို့ဆို Istanbul မှာ Istanbul ကဟိုးတုံးနဲ့ကဒီကစားရခတ်တဲ့အသင်းအထူးသဖြင့်သူတို့ရဲ့ Istanbul မြေတူရကီမြေမှာဘယ်အသင်းမဆိုကစားရခတ်တဲ့အတွက်ကြောင့် Galatasaray ပွဲကတော့ Manchester United အဝေးကွင်းတော့ကျွန်တော်မတော်အိမ်ဝင်း3မှတ်ဗျာအဲ့မှာရင်သူတို့6မှတ်ရပြီ Bayern Munich ရှိကတမတ် Galatasaray ရှိကတမတ်ရရင်သူတို့7မှတ်နဲ့ AC တက်တယ်ထားပါတော့ Bayern နှစ်ပွဲလုံးခဏဖယ်ထားလိုက် Galatasaray ပွဲတွေကအနည်းဆုံးတမတ်ရပြီဆိုတာနဲ့တမတ်ရပြီဆိုတော့သူတို့ AC စီဒါဘယ်လိုပြောမလဲဒီအိမ်ကွင်းမှာတမတ်အိမ်ကွင်းမှာ3မတ်အဝေးကွင်းမှာတမတ်ဆိုအဲ့မှာ4မတ်ခုနကိုပင်ဟေဂင်ကိုကျွန်တော်တို့6မတ်ရမယ်ဆိုရင်10မတ်ကျွန်တော်ထင်တော့ပြဿနာမရှိဘူးအေးဆေးဆေးပဲဘာလို့ဆိုတော့ကိုပင်ဟေဂင်ကဘယ်လိုပဲဖြစ်ဖြစ်အလောက်ကြီးမဟုတ်ဘူးဗျာနောက်တစ်ခုကအဲ့အုပ်စုမှာဆိုကျွန်တော်ထူးခြားတာကအခုဒီဘယ်လိုပြောမလဲဆိုတော့ဒီ Manchester United ကအခုသူတို့ရဲ့လက်ရှိကစားမဖြစ်တဲ့ Rasmus Højlund ပေါ့လေ Rasmus Højlund ရဲ့ဒါဘယ်လိုပြောမလဲဒီညီကိုတွေတောင်ပြန်တွေ့တဲ့အခြေအနေမျိုးလေဒါဒီလက်ရှိမှာ Manchester United အသင်းဘက်ကဒီ group မှာအမှန်တိုင်းပြောရင်အရင်ကြီးပြဿနာမရှိဘူးဆိုတော့အခုဆိုရင် Manchester United အသင်းမှာတောအုပ်စုထဲမှာကစားမယ် Copenhagen အသင်းမှာ United ရဲ့တိုက်စစ်မှုဟောင်းတိုက်စစ်မှုဖြစ်တဲ့ Rasmus Højlund ရဲ့ညီနှစ်ယောက်ကစားနေတယ်ဆိုတော့ဘာဖြစ်ဖြစ်ဒါကတော့ထူးခြားတဲ့အချက်ပေါ့လေအဲ့မှာထူးခြားချက်သူ့ရဲ့ Copenhagen အသင်းမှာပြန်ကစားနေတဲ့အတွက်ကြောင့်ကစားနေတဲ့ကြောင့်ဒါ Højlund တွေ့တော့ဒါတကယ်ကို interesting ပဲဒါပေမဲ့ကျွန်တော်အထင်တော့ဒီအုပ်စုမှာ United တွေ့ Bayern Munich ကိုခဏဖယ်ထားလိုက်ကျန်နေသေးနေသူ Galatasaray က tricky away game ပွဲအဲ့ပွဲကို United draw ရအောင်ယူထားလို့ရှင် Eriksen ကတော့နောက်ဆင်တက်ပြီးလှည့်ကြည့်ကြမလို့ Copenhagen ကိုနှစ်ကြော့လုံးနိုင်မှာ Gala ကိုသူတို့အိမ်ကွင်းမှာသူတို့တေချာပေါက်နိုင်တယ်ဒါပေမဲ့တခုလို့ရှိရ Gala ကို short လို့ short တက်လို့မရတာက Dries Martin တို့ဒီ Rufrizaha တို့တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီကျွန်တော်ပြောတဲ့
ดีไอ้ขาดีเปล่าเว้ยกาลาตซาเรียดีอะไรมาขนาดมาคนเดียวเชียวเราขอท่าตะโกนโรก้าวหนึ่งขนาดมาที่ขอท่าเนี่ยเรื่องดีท่าเมื่อทำไมจันโรอ่ะเราไม่ทิ้งเองเว้ยมาตัวมาอยู่กูเป็นเฮกเว้ยมันจะโจ้ชาวมาอยู่กาลาเว้ยมาตั้มมาอยู่เซมันเนี่ยเอซีตั้มไปมิวนิกก็เลยจันโรตีดออกมาตัวพาลูกไปมิวนิกก้าวเนี่ยเต็มเพียร์ maybe เองเว้ยมาโรเราอยู่ไปเว้ยกูเชื่อว่าเนี่ยมาพิจารณาไม่ใช่เราจันโรเทนอแมนเชสเตอร์ยูไนเต็ดโอซูมาเอซีซีไปพิจารณาไม่ใช่เราบุแต่แม้โอซูปัตมายาบุส่วนเนาะไปยังกูนั่งจ่อเลยจะจ่อไหนบุนั่นคือว่าไปมิวนิกนั่งโอซูจ่อบุแค่เดี๋ยวพาลูกสุดอ่ะไปมิวนิกกูไปมาแมนยูไนเต็ดก็ตัวกูเองเว้ยไหนมีเนาะมาไปมิวนิกก็ตัวกูเปลี่ยนไหนเนาะมากูดิฟเฟอเรนซ์ไปยังตัวไหนเนี่ยแต่เช้ากูนี่มาเลยตัวเปลี่ยนแล้วตัวเนี่ยจะโอซูปัตมายาบุรุษคัดออกคัดเฮ่ทำไมไม่ chance การอ่ะมีอะไรชีดไปพี่ไปยูไนเต็ดน่าอุ่นเสียตาลีแต่ไม่ EECC ไปจนอ่ะมีเบอร์อะไรอารมณ์จีดีดูมาเนี่ย